Welcome back to Helen Vlogs.
ซิงเกิลเดย์ที่จะไปอารมณ์ละวะอารมณ์ละวะเราเซ็ตเทนเกิลเดย์เทนเกิลเราเล่าเท่าไหร่เอ้ยมาเลยเลยพี่ว่ากูกูอ่าแล้วอ่ะนี่ไอ้เนี่ยมันเปียวโมเลยอะไรอย่างเงี้ยเอางานนู้นลาเบียมีงานบ้านเราอ่ะมาเลยเปียไอ้วาเบียมีโมเลยเบียมีอะไรมีอยู่ไหนนี่ไอ้ตั้งแต่ยาเลนี่เอาแล้วตอนเดาแล้ววล็อกสิมาแล้วคาแรคเตอร์อะไรนี่ยังมาบ้านเราแล้วเราไม่ต้องดังด้วยพี่ว่าป้าพูดว่าป้าหนีได้เลยดูไม่ไอ้สิมาแล้วขันร้านเ
the how reflected it. What do you mean, need ไอ้นี่มาพี่ฉันเนาะไอ้นี่มันน่ะกันแหละอคันเนี่ยมามุ่งซ้าพี่แล้วว่าตาเก่งแล้วหนีซ้าได้ซ้าได้แล้วอคันเนี่ยมาตาเก่งแล้วเจียนแกแล้วโอ้เปลี่ยนตัวให้ฉันมาตาเก่งแล้วนี่อคันเนี่ยมามันเจียนแกชิวอยู่ตะกาลีโหห่าราแกอ่ะไอ้นี่มาพี่ฉันเนาะมุ่งไหนได้พี่แล้วอคันเนี่ยโหบะดีหมอกเจียนเนาะจู้ถั่วพี่แล้วอคันตะคันลงมาแล้วอ่ะโหพ่อสาวเจียนน่ะแหละอคันเนี่ยเปลี่ยนแล้วเฉยมาอ๋อไอ้เนี่ยเสร็จแล้วอ่
ငယ်ချင်းတွေအဲ့တငယ်ချင်းတွေလည်းအရင်ကျင်းတို့တင်တယ်ပေါ့နော်သူတို့ရှိနေခဲ့လို့လေဟဲ့လန်ဘာမှဖြစ်ပဲနဲ့ AC ပြန်ပြီးတော့ cover လုပ်ခဲ့ရဟိုနောက်မှာဟဲ့လန်အိန္ဒိယညတစ်ကောင်တနင်္ဂနွေခုနေပြီဟဲ့လန်ဟိုအလုပ်ကပြန်ရတဲ့အချိန်မှာပြင်ဆင်တော့အိန္ဒိယတငယ်ချင်းဟဲ့လန်အောက်မှာစောင့်နေတဲ့အချိန်မှာသူဖုန်းခေါ်ပြီးတော့မပြန်နဲ့အောင်ငါ့ကိုလာကြည့်ပါအောင်ဆိုပြီးတော့သူ့ကိုမူပြီးတော့အခန်းထဲကိုခေါ်တဲ့အချိန်မှာအခန်းတကားရဲ့ကျိုးနေပြီဒါကကျိုးကပိတ်လို့မရတဲ့ခါကျတော့ပုံထဲကတိုက်နေရတယ်တညလုံးကြီးခန်းကြီးကိုရိထားခဲ့လို့ရှိရင်ပိုဆိုးတော့မှာဆိုတော့ကောင်မရရအောင်ဟဲ့လန်အိန္ဒိယဆိုရင်လေမြေကြီးပေါ်ကြီးကြီးကြိုက်လို့ဒကားကြီးကိုပြင်ရတယ်အတင်းဆွဲရမုံတိုင်းကတိုက်နေတော့ဒကားကိုလိုချိုးရတာကွာအချိန်မှာဟဲ့လန်လိုပြန်ဆွဲရတော့အဲ့ against the wind ကိုဆွဲရတာ oh my god လောကအရန်အခုပြန်ပြောလာရှိနေတယ်အဲ့တော့ဆိုရင်အရန်စိတ်နေတာပေါ့နော်အဲ့တော့တကယ်ကြီးမှာတိုက်လိုက်ရအောင်နေစရာမရှိဘူးနောက်တရနေ့လောက်ထိကဟိုသူတို့ကမုံတိုင်းတွေကတော့အိန္ဒိယပျက်စီးမှုတွေအရန်များတော့ပြင်မဲ့သူတွေကလည်းတော့မအားကြတော့ဘူးအဲ့ဒါနဲ့ဟဲ့လန် company ကိုဖုန်းဆက်တယ်ဖုန်းဆက်တယ်ဒီတကားတစ်ချက်ပြင်မှုပေါင်400ကိုမားဆိုတော့ကိုယ့်ကိုပြင်ရမှာကွာပေါင်400လုံးပေးပြီးတော့မပြင်နိုင်ဘူးဒါဆိုကန်ကောင်းချင်တော့ဖုန်းခေါ်ရင်ခေါ်ရဲဆိုတော့ local company မဟုတ်လို့ one man team နဲ့သူတယောက်နဲ့ဆက်သွယ်ပြီးတော့ तू ကပေါင်600လား800လားမသိဘူးအဲ့ဒါနဲ့ပြီးသွားတယ်ပေါင်400ပေးရမှာဟာအချိန်မှာအိုးတော့ blessing in disguise ပေါ့နော်လောကအကောင့်အစိုးရအကောင့်ပဲဆိုပြီးတော့ပဲအဲ့လောက်နဲ့ပဲကြည်အေးလိုက်ရတာပေါ့နော်ဒါအဲ့ခံအဲ့တုန်းကအချိန်တုန်းကဖြစ်ခဲ့တဲ့အရာတွေအားလုံးနဲ့တိတိတိတခုပဲအဲ့လိုအစီအမပြန်ရတဲ့တခုတို့များများလာတော့လေပို့ပြီးတော့စိတ်ညစ်လာတဲ့အခါမှာပေါ့နော်အဲ့ကြောင့်ဟဲ့အဓိကဒါရှင်းပြနေလဲဆိုတော့ဟဲ့ vlog စီဟိုမရိုက်ပဲနဲ့ဘာလို့အကြိုက်နေနေရလဲဆိုတော့ဟို reason ပေါ့နော်ဟဲ့လည်းတော့အရင်စိတ်ညစ်နေတဲ့အချိန်ကြီးဖြစ်တဲ့အတွက်ဟဲ့လည်းစိတ်ညစ်မှုတွေကိုလည်းအားလုံးအဲ့လိုမျိုးကြီးအဲ့ချိန်မှာမပြချင်ဘူးကွာပြပြရင်ဟဲ့လည်းလူတွေအဓိကညီမညီမလည်းအကုန်လုံးကစိတ်ညစ်နေရတဲ့အချိန်ဆိုတော့ vlog တွေတော့မရိုက်ပဲနဲ့နားလိုက်တာပေါ့နော်အဲ့လိုအရန်စင်းကြီးနေရတယ်ဘလူရခါဘာဖြစ်ခဲ့လဲဆိုတော့ဒါနဲ့အချိန်မှာဖျားတရားကိုအရန်လုပ်လိုက်တယ်ပေါ့နော်ဟဲ့လေဖျားနဲ့အရန်ရင်းနေွားတယ်အဲနေရင်ဖျားရှိခိုးတယ်အဋိဌံတွေဝင်တယ်ပထမဟဲ့လေနေရင်စစိုက်အရန်ညွတ်တယ်ပေါ့နော်ဘာလို့ဆိုတော့အချိန်မှာကိုယ့်ကိုမြင်လာတာကဟဲ့လေဒီဆက်သွားလို့မဖြစ်တော့ဘူးပေါ့နော်ဘာလို့ဆိုတော့ဟိုလူကရှေ့ဆက်ကွာအများကြီးကျန်နေရတယ်အတားငယ်လေးရှိသေးတယ်ကိုကွာအတွက်ကျိုးသားကအများကြီးလူတွေပေါ့နော်ချို့ရတွေကကိုဖြစ်ချင်တိုင်းဖြစ်တာမဟုတ်ဘူးလေအဲ့တော့ဖြစ်တဲ့နာကိုဖြစ်တဲ့အချိန်မှာကိုကလောက်ကမဲဆိုတဲ့စိတ်ကိုဟန်ပြန်တွေးပြီးတော့ဖျားတရားကိုအရင်ဆောက်လို့ချိန်မှာလူကစိတ်ကပို့ပြီးတော့ကြည်လာတယ်ပေါ့နော်ဟိုအရင်ကဖြစ်လာတဲ့ຢာတိုင်းကိုကအကောင်းမြင်လာတယ်တော့ပဲအစိုးရဖြစ်နေပြီမြေကို optimistic ဖြစ်ဖြစ်နဲ့ဒါကိုကြည်တက်လာတယ်ပေါ့နော်အဲ့ချိန်မှာဟန်စိတ်ကပြန်ပြီးတော့နေရအဆင်ပြေလာတယ်အဲ့တော့ပြောဟန်ကိုကမေးခွန်းနဲ့မေးရပေါ့နော်ဟန်မဆက်လုံမှလဲပေါ့နော်ညီမကြီးပြန်လို့လည်းအချိန်မှာမရဘူးဆိုတော့တကယ်ဖြစ်တဲ့နာကတော့ okay UK မှာကို secure လုပ်ဖို့အတွက်အလုပ်တစ်ခုရှာရမယ်ပေါ့နော် okay အလုပ်ရပွားလို့ရှိရင်ဒါကျင်းတဲ့ဟာတွေက next step ဖြစ်သွားအဓိက financial burden ကနေအနည်းဆုံးရောက်သွားပြီကွာအလုပ်တစ်ခုဒီရောက်သွားပြီဆိုလို့ရှိရင်ဆိုတော့ဖျားတရားတွေလုပ်ပြီးတော့ကိုကဘာတွေလိုအပ်နေပြီဘာတွေဖြစ်နေပြီဆိုတော့ကိုကမြင်နေတဲ့အချိန်မှာ November လကုန်မှဒီဇင်ဘာလအစလောက်မှာပေါ့နော်ဟန်ကိုကပြန်ပြီးတော့ဟိုစိတ်ကိုပြန်ပြီးတော့ရအောင်ထားတယ် okay ဘာလို့ချင်တာလဲဘာဆက်လုပ်မှာလဲဆိုတော့ကိုကမေးခွန်းတွေမေးလာပြီအဲ့မှာစပြီးတော့ learning process တွေပြန်စရတယ်ဟန်သင်ကြားရှိရပြန်လေ့လာဟန်စာမလုပ်တာအရင်ကြာသွားပြီဆိုတော့ကိုကိုလည်းဟိုဘာလို့လိုအပ်လဲကိုသိရပေါ့နော်အလုပ်တွေလည်းတခြားစရှာရပေါ့နော်အလုပ် interview တွေဟန် practice လုပ်တယ်ဟိုလိုအပ်တဲ့ဟာအရာမှန်တယ်မြောက်ကွာကို ready ဖြစ်အောင်ပြင်ဆင်ပြီးဟန်လှုပ်ဆရှောက်တယ်အဲ့မှာဟန်လည်းရှောက်နေတဲ့ January 9ရက်နေ့မှာမှတ်မှတ်ရဟန် job offer 3ခုကိုရရပေါ့နော် oh paid off guys I can proudly say that I got a job. Under depression, I've gone through a lot of things, too many down moments. I
Macam aku kau kan, asyik lah ya bukan. Oh, ngasih sabu tu, di lantai aku apa lah ya bukan. Hanya ini mental breakdown pun ni period dia bawa. Okay, hanya lepas itu mungkin tu biasa cintu dia macam lewa. Hanya tu yang dia ni, kalau dia buat macam pinai u, di masa ni u dia macam pinai u bukan. Lalu lalu dia dia lokal dia buat kora, nengen dia lari terus ini, dia buat macam pinai u sebab sekarang macam tu ni, tu nak kaya ya bukan. Tapi terus jauh juga dah. Okay, terus terus macam ni. Terus kisah, orang ada masalah, orang ngaya, ngasih apa sih, orang ngasih apa macam. Baru terus jual sekali ya, kau encourage malu beliau ni, kau nak kuliah seni ni baru semua macam sih sih awak mana kau kau sedih nak, kau terus awak melayu beliau sih, ngaya awak sih awak sih seni ni kan, lewa. Tapi ni dia ni, tapi ni dia mula sih tas dia lalu ikan AP mula AP lalu, AP seni macam mana, oh lokai orang orang. Tapi kalau ni beliau nak kan lah ni ya, kalau macam dia kuah, lalu pasal lalu ni ni ni, kuah kalau awak beliau kan ya, itu beliau kan ya, lalu kuah beliau kan ni tu mahu dia kacau, dong dong beliau kan tu sih. Macam buat lumbu pihon pihon mi, lumbu kita nak pihon jahat, sok ni pihon kaya siapa? Nampak nak dia, aku lama over pihon mi pon, ngah sih sih pihon, jual sabu tu, lainnya tu kupa lah pihon tu sih ni hehe, aje mah, yang pihon pihon, yang gugur pon, aku alun ni berhe, aku tunggu dia, aku hehe tu aku senpi tung pihon aku di, aku hehe lalu ni logo hehe, tiang lah eh, aku hehe current update kara hehe, Newcastle mewah ni pihon hehe, London mewah hehe, tiang lah mami. Hei, Newcastle malu ni, tang sekon September lah ni, Helen di kaya aku. Natal, nasi, ni January sekuat ni mah Helen. London view yang lain apa, no? Or Helen ni Newcastle malu ni, di lini dah kalah liar. Bila ni, Helen student life kah bila ni tu, aku or Helen work life cik tu apa, no? Or lo kuih yang apa ni tu, dua pobi or cincia lah orang me, dua ni ni pobi or tu ya, pobi. Jangan tu tanya macam tu apa, no? Jangan tu doang jaro, pobi apa tengen cincia hilir lah apa, aku jauh lo jaro lo lumiu. Lelaki tuan luar, bukan? Orang aku aku di sial lah, cian ni mah. Belum juga me, cina lah solusi no. Cina ni bukan? I did it sudah feeling you kan sah eh. Lelaki luar macam sih dah mungkin biar lah cing. Ini sekali, nanti mah pun yang jangan lama bukan? Eh cing mau, gua melaya yang lokai tuan le, aku cina ni bukan? Tapi me, hele sial ke ya, lelaki gua aku beti bukan? Yang pemain eh, oh ni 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 kau pikir ni ni aji we, orang. Finding ah, lembang ni ni, saya ni lor, kau kau yang biar ni, nampak ni, ni kau saya ni, di lembang ni, kau ni biar lah, lor dia ada, kau ni bong cici, kau ni pisah, dia ni nampak ni ke, tu pisah nyai ni, lor, eh bong cici, saya bong, ni kau saya ni dia biar lah, kau, ini kau dah biar lah, lembang ni biar, siapa pun mana, lor, pisah pack lor, eh, kau pisah, eh. Dia ada loading luar, tapi mana, kalau di remover service ni, ni kau sana dan nanti usia, bang tahu ngaya, awak melayu tahu apa, bang tahu ngaya, lebih yang lewo, so biar, kan kau macam ni, mana tap biar, kalau share share ni, local service tu nanti tuh mewah, mana kalau bang tahu ngaya, biar macam ni, bang dia sih sih biar, ni kau sana dan dan yang lain, ni kau apa dia tu, kalau dan yang lain ni ya, tu sedar dia gua, kalau biasa dia tu gua mah, Friday mah biasa cuti biar, sedar dia mah dia yang, atau kalau ni yang biasa dia yang tu. Kau tipu apa, bukan? Tapi, hezan lo, tak jangan ini sahaja ni ya, London mah, oh UK mah, mana mungkin ni yang jauh ber, mungkin dah ada ni, London mah ada mungkin bukan? Mungkin itu orang hamil mas pa awal lah, jadi ni mah tu luli bah, luntah wajah, bayar gua. Eh, mungkin dah ni ni so, hezan PC boleh di truck, lorry, London oh, mana rumah? Orang hezan PC dia, sahaja ni mah dia mula, kamera masih, empty house gua, biar kau ni pan dia, eh sih mah. Habis sih mana masih banyak nanti yang belum piala mana le, so ah yang sini dah, esok mana kan tengah hitah le belum lalu, or hitah le masih banyak, bapa le di juve bay, bapa masih banyak, iman hilum ya ubah no, tapi le tapi orang kau nak kuah, hala tuan ni ayam ati, tengah jenis sih ni, hala ini ya, hala yang cik first two days mana, tengah jenis mah tuan le ayam ubah no, di mah sang le masih bapa masih hiting le masih banyak, hilum ya ubah so, hala lu yang sini piala gua. Kamu baru tu mian dengan malam dua kali ni ada pon, aku dengan aku baru sih esin di luar hayu. Kamu ngan saya sih view di piala lah, tu kau buat dia di piala view. Lu senja dah pon, tapi le, tengah jam tu nene lani tu, tu nene tua ilai view. Nau ni jauh tu nene bini bayi tua ilai pon, kau buat sepi dia piala tu view. So, nanti sih yang malam gua, hala sah, sih nene tengok ni nene ima kau lu ni ha cah view, lu mesti sih lai dah. Jadi sih, mana ni yang malam lor, mandi mac, sih yang lai, lor. Aiy, asyik begini ya. Kalau nak belajar ibu sih ya, eh di, hala yang di ten box itu tu, hala bawa dia nak apa? Hala jadi kulamu. Aku macam ni, hala second floor mana ya ni? Hala, eh juga sana ni buat biaya tu, eh buat dia yang buat melu biar hala service tu jual apa? Aku ni aku mahal gula ni, di list sama apa? Ni ha, tak ada tiba, eh kan ini bapa aku tu biar. Ini kita ada tu target ni, hala eh bawa lagi tu.
မာမလေးအော်သွားပြီသူပြောတည်ရငါကူညီမေးလို့မရဘူးလားငါမတည်နိုင်ဘူးဒီဘုံကြီးကိုအရင်လေးရပြောသူကမပါဘူးတဲ့အဲတယောက်တည်းနေရတဲ့ struggle တစ်ခုပေါ့နော်ဖက်ပြီးတော့အစိုးရရအကောင့်ကျတော့ဟလန်ရဲ့ဒီခု flat mate ကောင်မလေးဟလန်ဝိုင်းကူညီပေးရကွာသူလည်းဟလန်နှစ်ယောက် main လေးနှစ်ယောက်လည်းအဘုံကြီးကိုတည်ရနောက်ပြီးတော့ဟလန်တို့အိမ်အောက်မှာရှိရဲ့ဟိုဦးလေးတယောက်ရှိရဲ့အိမ်ဦးလေးရဲ့ဟလန်ဝိုင်းကူညီပေးတော်သေးရပေါ့သူတို့ကမရှိလို့ရှိရင်ဟလန်တို့သွားပြီအဲ့တော့ဟိုသူတို့ကူညီပေးတော့အခန်းထဲဒီဟလန်ဘုံလေးကစစမြေရောက်လာရပေါ့နော်အစိုးရဖြစ်လာပြီမဲ့လေကို့အတွက်အကောင့်သေးနေပြပြွားရဆိုတော့လေဟလန်ဖျားကိုပဲကျေးဇူးတင်မှာပေါ့နော်ဟလန်အမြဲဆောင်ချောက်ပေးနေပြီးွားတော့လေပြီးွားတာပဲပေါ့ဟိုဘာမှလဲကိုက control လို့မရဘူးဆိုတော့စိတ်နေပဲပြန်ပြီးတော့ဖြေရတယ်ပေါ့ဟိုအရာတွေက control လို့မရဘူး live in the moment ဆိုတဲ့ feeling ကိုကိုယ့်ကိုပြန်သွင်းရတယ်ကွာမဟုတ်ရင်လည်းအရင်နောက်နေ့ကျရင်ငါဘာလုပ်မလဲနောက်နေ့ကျရင်ဘာလုပ်မလဲနောက်နေ့ဘာလုပ်မလဲနောက်၅နေ့နေဘာဖြစ်ရမလဲကိုယ့်ကိုခိုးအကြီးဆက်ပြီးတော့မဖြစ်လို့ရှိရင်အာကိုယ့်ကိုစိတ်ညစ်ရအဲ့တော့အခုကျတော့ပို့ပြီးတော့စိတ်ကိုဟို mind control ကောင်းပို့လို့ရတယ်ပေါ့နော်ဟို live in the moment မဖြစ်သေးလို့ရှိရင်မဖြစ်ဘူးလို့ပဲမတ်ဖြစ်လို့ရှိရင်ဖြစ်တယ်လို့မတ်ကျွေရာတွေကဟိုမဖြစ်သေးရပဲရှိတာတချိန်လာလို့ရှိရင်ဖြစ်လာမှာပဲချို့ရရကြတော့လေကို့အတွက်ကောင်းဖို့မဖြစ်လာရလည်းရှိရဲ့အဲ့တော့ရာတိုင်းကဟိုဖြစ်သမျှအကြောင်းအကောင်းပဲဆိုစိတ်ကိုမင်းပြန်တွေးပြီးတော့နေရတာပေါ့နော်မဟုတ်လို့ရှိရင်ယူရလိမ့်မယ်ငငယ်ကျမ်းမှာတယောက်တည်းနေပြီးတော့လိုမျိုးခဏတယောက်ယူရဆိုမကောင်းသေးဘူးလေအဲ့တော့ကောက်ကိုပဲစိတ်ပြန်ဖြေပြီးတော့နေရတာပေါ့နော်အဲ့တော့အခုလက်ရှိအခြေအနေကတော့ခဏကလန်ဒန်မှာလည်းလို့ပြီးတော့နေနေရဲ့တော့ကတော့အဆင်ပြေလားဆိုတော့လည်းအရင်အဆင်ပြေလို့ပြောလို့ရတယ်ပေါ့နော်အလုပ်ရဲ့လူတွေကအရင်သဘောကောင်းတယ်ဟိုဟလန်ကလည်းအရင် training နေပေးတယ်အကုန်လုံးကလုံးဝ easy going ဖြစ်တယ်ကွာဟလန် work from home လုပ်နေရတယ်ဆိုတော့ဒီဘက်မှာ9ရက်လောက်ရတယ်3ရက်လောက်ကအလုပ်သွားရတယ်ကျန်တဲ့3ရက်လောက်ကအိမ်မှာလုပ်ရတာပေါ့နော်ခံကောင်းတယ်တော့ဟလန်အခုရတဲ့အရင်လည်းအလုပ်နဲ့အရင်သေးရယ်ဆိုတော့အလုပ်နဲ့တော့ walking distance ပဲသွားရတာကွာအဲ့တော့နီးနီးလေးပဲသွားတာအရင်အဆင်ပြေရယ်ခလိစီလည်းအရင်သဘောကောင်းတယ်ပျော်လဲပျော်တယ်အလုပ်ကအိမ်မှာလုပ်ရဆိုအရင်ချိုးဖြစ်တယ်ကွာ finally ဟာလည်းလုံးဝအရင် struggle ဖြစ်နေရတဲ့ moment တွေက over ဖြစ်သွားပြီလို့တော့ကိုယ့်ကိုယ်အချိန်မှာထင်ရတာပဲပေါ့နော် at least တော့ one burden ကညော့သွားပြီဟာလည်းအရင်လိုမျိုး financial burden မရှိတော့ဘူးဟို future မှာဘာဆက်လုပ်ရမလဲဆိုပြီးတော့အရင်လိုမျိုးကြီးဟို loss မဖြစ်တော့ဘူးပေါ့နော်အခုကလမ်းစာတစ်ခုကိုတွေ့သွားပြီဒါလေးက Helen back up on track ဖြစ်ဖို့အတွက် Helen ရဲ့ဒီ first step ပေါ့နော် Helen ရဲ့အလုပ်ရှင်ရဲ့ဒီဘက်ကို34 hours လောက်ပဲလုပ်ရတာဆိုတော့ကျန်တဲ့ချိန်တွေမှာ Helen က vlogging ကို share လုပ်ပါမယ်လို့ဆိုတာဂတိပေးပါတယ်အဲ့တော့ Helen အခု London မှာနေနေပြီဆိုတော့ Helen ရဲ့ London life ဖြစ်သွားတာပေါ့နော် London မြို့ရဲ့ဒီ office မှာအလုပ်လုပ်နေတဲ့သူတရားရဲ့ lifestyle ကို Helen ချပြသွားမယ် Helen work from home လုပ်နေတဲ့ဟာတွေ Helen ရဲ့ဘာလုပ်ရလဲ London မြို့မှာရှိတဲ့ဟိုအထင်ကြီးရဟာတွေဟိုဒီ London မှာရှိတဲ့ international person တယောက်ရဲ့ lifestyle တခုလုံးဟလန်ချပြသွားမယ်အဲ့တော့အလုံးလေးဟလန်ရဲ့ vlog series ကိုအရင်လိုပဲဆက်ပြီးတော့ညှော်လင့်လေးကြားလိမ့်မယ်လို့ဟလန်ထင်ပါတယ်မဟုတ်လို့ရှိရင်ဟလန်ရဲ့ Helly series မရှိဘဲနဲ့ Helen vlog ဆိုတာဖြစ်လာမှာမဟုတ်ဘူးဆိုတော့ Helen Helly series ကိုအားလုံးဟလန်လုံးဝ request လုပ်ပါတယ်ပေါ့နော် Helen ရဲ့ video လေးတွေကိုအမြဲတမ်းစောင့်မျှော်ပြီးတော့ကြည့်ရှုပေးကြပါလို့ပြီးတော့ဟန်စစ်စားဟာ Helen ရဲ့ vlog series မှာဟလန်မြန်မာလိုပြောရတာနဲ့ဟလန် English လိုပြောင်းပြီးတော့ပြောပြီးတော့ vlog series ကိုစလုပ်ကြည့်နေတယ်ပေါ့အဲ့လိုကနေပြီးတော့ဟလန် international fan page တွေဟလန်တိုးလာမလားဆိုတော့ပြောလင်းချက်လေးနဲ့ပေါ့နော်အဲ့ဒါဟန်အင်္ဂလိပ်ကိုစပြောမယ်ဟိုရှင်ဟန် Facebook အစားကိုဟန် YouTube မှာပြောင်းတင်မယ်ဒါပေမဲ့ဟို YouTube မှာတင်ပြီးသားဗီဒီယိုနည်းနည်း1 month like probably 2-3 weeks later လောက်မှာတော့ဟန် Facebook မှာပြန်တင်မယ်ပေါ့နော်ဒါပေမဲ့ဟန်ရဲ့ဒီ live ရဲ့ most update ဖြစ်မဲ့နေရာကတော့ဟန် YouTube မှာ vlog ကိုလောက် regularly ပုံမှန်ပြန်တင်သွားပါမယ်လို့ဟန်လုံးဝကတိပေးပါရဲအဲ့တော့အားလုံးလည်းဟန် Helly စီးပေးပေါ့နော်ဟန် vlog ကိုအမြဲတည်ရှိနေကြရတဲ့သူတွေဟန်ရဲ့ဟုတ်ဟဲ့လားအရင်ချစ်ကြရသူတွေပေါ့နော်အဲ့တော့ Facebook မှာအခု followers တွေအားလုံးဟဲ့လား please YouTube မှာဟဲ့လား follow ပေးကြပါဟဲ့လား YouTube လေးကတော့ဒီမှာပါ Helen Vlog ဆိုရဲ YouTube လေးပေါ့နော်အားလေးကို follow ပေးကြပါပြီးတော့ Helen အများဆုံး update လုပ်တဲ့ stories stories ဟဲ့လားဒီ daily lifestyle အကုန်လုံးကို Helen update လုပ်လာတော့ Helen ရဲ့ Instagram stories ပေါ့နော်ဟဲ့လား Instagram မှာ follow ထားတဲ့ Helen ရဲ့ Helly စီးတွေတော့သိမယ်ထင်ပါတယ် Helen Instagram မှာအမြဲတင်တယ် Helen ဘာလုပ်နေပြီလဲဘယ်သွားနေလဲဘယ်သူနဲ့တွေ့နေလဲဆိုတော့ Instagram မှာအမြဲ Helen တွေ့ရမှာဆိုတော့ Helen Instagram ဒီHelen the PPT ဆိုတာလေးကိုလည်း follow ထားပေးကြပါ Helen ဒီ YouTube link ကို Instagram link ကို Helen ဒီ video caption မှာ Helen ထည့်ပေးပါမယ်လို့အဲ့ဒီမှာ Helen ရဲ့ lifestyle update တွေကိုအများကြီးကိုကြည့်လို့ရပါတယ် Helen vlog တွေကို English လိုပဲပြောပြီးတော့လုပ်တော့မယ်ဆိုတဲ့အပေါ်မှာအားလုံးရဲ့အမြင်နဲ့ Helen သိချင်တယ်ပေါ့နော် Helen Helly စီကအရင်အရေးကြီးတာဆိုတော့အဲ့တော့အားလုံးဒါကိုသဘောတူလားဟိုကြိုက်လားပေါ့နော်တစ်ဖက်မှာကြည့်လို့ရှိရင်လည်းအားလုံးအတွက် English ကိုပို့ပြီး encounter ဖြစ်တာပေါ့နော်ကဲ English ကိုလေ့လာချင်တဲ့သူတွေရှိလို့ရှိရင်လည်းနည်းနည်းအများတော့ Helen vlog တွေကြည့်ပြီးတော့ဟို listening တွေဖြစ်ဖြစ်နည်းနည်းကြားလိုက်ရရင်ပဲဖြစ်ဖြစ်ပို့ပြီးတော့ improve လုပ်လို့ရတယ်ပေါ့နော်အဲ့တော့အားလေးကိုလည်းအားလုံးရဲ့အမြင်လေးကို Helen comment မှာရေးခဲ့ပြီးပါ Helen English ကိုပြောပြီးတော့ vlog တွေလုပ်စီခြင်းလားလုပ်စီခြင်းဘူးလားဆိုတာလေး Helen comment မှာရေးခဲ့ပြီးပါ Helen အားလုံးရဲ့အမြင်လေးကိုအရင်သိချင်ပါတယ်အရင်လည်းနှမိုးထားပါတယ်အဲ့တော့ဒါလေးကတော့ Helen ရဲ့ so far lifestyle update လေးပေါ့နော် Helen
အများကြီးရွှေထွက်တော့မရှိပါဘူး future တက်ကတော့လှုပ်မယ် vlog ရမယ်ဒါကတော့ current plan ပေါ့နော်စူးစမ်းပြီးတော့ရှေ့ဆက်ပြီးတော့ dream ကိုအကောင့်တင်ဖို့အောင်ပါပေါ့နော် live in the moment လုပ်နေလို့ပြောရမယ်ဟဲ့လားအရန်ကို future ကိုအရန်ဟို ambitious အရန်ဖြစ်တဲ့လူတွေမှာပါတယ်ပေါ့နော်ဘာဖြစ်ချင်တဲ့ကိုယ့်အတွက်ဖြစ်ချင်တဲ့အရာတွေအရန်များနေခါကျတော့အဲ့လိုယာတွေကဖြောက်သွားတော့ခက်တယ်ဒါပေမဲ့တက်တန်လုံးစူးစမ်းပြီးတော့ live in the moment နေနေပါတယ်အဲ့ဟဲ့လည်းအခုပြောင်းလဲသွားတဲ့တို့တက်ကလက်ဆက်တစ်ခုကိုကြည့်ပြီးတော့အားလုံးအတွက်လည်း national encouragement လေးရအောင်လို့ထင်တယ်ပေါ့နော်ဟိုလူတိုင်းမှာအခက်အခဲတွေအတားအဆီးကအများကြီးရှိကြတာဆိုတော့ဘယ်ရာမှမဟုတ်ဘယ်အခက်အခဲရမှတော့အကြာကြီးမနေနေဘူးတနေ့နေ့တစ်ချိန်ချိန်မှာအခက်အခဲကနေ overcome ဖြစ်သွားမှာတော့100%ရှိုးပဲဟဲ့လန်ဆိုလို့ရှိရင်အဲ့စိတ်ညစ်နေတဲ့အချိန်တုန်းကဆိုလို့ရှိရင်အခုလိုဖြစ်လာမယ်လို့လည်းမထင်တော့ဘူးအခုပြီးသွားတော့လေအော်အရင်ကနေပြန်လွှဲကြည့်လို့ရှိရင်ငါစိတ်ညစ်ခဲ့တာလေအလကားပဲပေါ့နော်အရန်နေကိုခဏကိုယ့်ကို pressure ပေးခဲ့တာတွေကအလကားပါပဲလားဆိုတော့စိတ်ပြောင်းဝင်လာတယ်အဲ့တော့စိတ်ညစ်စရာတွေလုံးဝ depression ဖြစ်စရာတွေအခက်အခဲတွေကြုံနေလို့ရှိရင်အားလုံးအမချော့ကြပဲနဲ့လုံးဝဆက်ပြီးတော့ကျူသားကြပါလို့ဟန်လန်ဒီညနေပြီးတော့အားပေးချင်ပါတယ်ဘာလို့လဲဆိုတော့အားလုံးမှာအခက်အခဲရှိရပါတယ်တနေ့နေ့မှာအခက်အခဲအားလုံးကဟိုကျော်သွားသွားမှာလုံးဝတေးချရပါတော့နော်အဲ့အတွက်အားလုံး fighting ကျူသားကြပါဟန်အားလုံးဆက်ပြီးတော့ဖြစ်ဆက်ပြီးတော့ကျူသားမယ်အားလုံးနားမှာလေဟန်လန် vlogs Helen vlogs ကောင်လေးကအများကြီးရှိနေပါတယ်လို့အခက်အခဲရှိလို့ရှိရင်လည်း ဟိုဟဲလန်ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ပျော်ရွှင်ရလိမ့်မယ်လို့ဟဲလန်ထင်တယ်ပေါ့နော်ဟဲလန်နဲ့ရှေ့ဆက်ပြီးတော့ဟဲလန်ဒီမှာကြုံတွေ့ရတဲ့အခက်အခဲဖြစ်ဖြစ်အတားအဆီးဖြစ်ဖြစ်ပျော်ရွှင်စရာဝမ်းနည်းစရာအကုန်လုံးကို document လုပ်ပြီးတော့ဟဲလန်ရဲ့ vlogs လေးမှာအားလုံးဒီ present လုပ်အောင်ပါဆိုတော့အားလုံးလည်းဟဲလန်တူတူနားမှာရှိနေသူတွေကိုခံစားရအောင်ဟို lifestyle တကူကိုတကယ်ချင်းတယောက်နဲ့တူတူရှိနေသူတွေမျိုးသွားရအောင်ပေါ့နော်ဟဲလန်တက်နိုင်ဆုံးစူးစမ်းပြီးတော့ဟဲလန် vlogs လေးကို တို့ပြီးပါမယ်ဆိုအားလုံးလည်းကတိပေးပါရဲအဲ့တော့အားလုံးဟဲလန်နဲ့ဟဲလန်ရဲ့ရှေ့ဆက်ပြီးတော့ဖျူချာကြိုးစားမဲ့ဂျာနီပေါ့နော်ကိုအားလုံးဟဲလန်တို့လက်ခံပေးကြပါဟဲလန်ဒီကနေပြီးတော့ဖိတ်ခေါ်ပါရဲအားလုံးနဲ့ဟဲလန်နဲ့တူတူဒီခုညစပြီးတော့ကြိုးစားကြမယ်အဲ့တော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါမယ်ဟဲလန်စကားရဲ့အရင်ပေါ်သွားပြီပေါ့နော်ရင်းလည်းမောသွားချွတ်ပြန်လာပြီအဲ့
င်တယ် YouTube မှာသွားကြည့်ရအောင်နော်မမေ့ကြပါနဲ့အဲ့အားလုံး bye bye I'll see you guys again in the next video bye my favorite comment of the week